ဇန်နဝါရီလ9ရက်ကြာသပတေးမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ American ပြည်ထောင်စုမှာပြီးခဲ့တဲ့သမ္မတရွေးကောက်ပွဲရလအတည်ပြုဖို့ကွန်ဂရက်လွှတ်တော်မှာ Republican နဲ့ Democrat အမတ်တွေဆွေးနွေးနေတော့လွှတ်တော်အဆောက်အုံတွေကိုသမ္မတ Trump ထောက်ခံသူတွေလုံခြုံရေးရဲနဲ့ရုံးရင်းဆန်ခတ်ဖြစ်ပြီးဝင်ရောက်လာတဲ့အတွက်လွှတ်တော်ထဲမှာဆွေးနွေးနေမှုတွေကိုချက်ချင်းရဆိုင်ကအခုလိုကြေညာချက်ထွက်ပေါ်လာခဲ့ပါတယ်။Get down under your chairs if necessary so we have folks entering the rotunda and coming down this way. လူအရင်ခေါအောင်မှာဝင်နေပါလူတချို့အဆောက်အုံနဲ့ဝင်လာနေကြပါပြီတက်နိုင်သလောက်နောက်ဆုံးအခြေအနေကိုလှမ်းပြောပါမယ်ဒါပေမဲ့အသင့်ပြင်ထားကြပါစိတ်ငြိမ်ငြိမ်ထားပါလို့ဝင်ရောက်စီးနင်းခံရချိန်မှာလွှတ်တော်အတွင်းကြေညာပေးနေတာဖြစ်ပါတယ်အဲ့ဒီလိုအချိန်မှာဒုသမ္မတ Mike Pence ကိုအရေးပေါ်နေရာကိုပြောင်းရွှေ့ပေးခဲ့ကြရပြီးလွှတ်တော်အမတ်တွေလည်းအကာအကွယ်ယူနေရပါတယ်တစ်ချိန်တည်းမှာလွှတ်တော်အဆောက်အအုံရှိရာ Washington DC မြို့မှာညမထွက်ရအမိန့်ကိုမြို့တော်ဝန်ကထုတ်ပြန်လိုက်ပါတယ်ရွေးကောက်ခံသမ္မတ Joe Biden ကသမ္မတ Trump အနေနဲ့ရုံးမြင့်တန်းကြားကနေမိန့်ခွန်းပြောကြားပေးဖို့ Trump ထောက်ခံသူတွေလွှတ်တော်ရင်ဝင်ရောက်စီးနင်းမှုအဆုံးသတ်ပေးဖို့အခုလိုပန်ကြားလိုက်ပါတယ် I call on President Trump to go on national television now to fulfill his oath and defend the Constitution and demand an end to this siege. သမ္မတ Trump အနေနဲ့ရုံးမြင့်တန်းကြားပေါ်ကနေထွက်ပြီးပြောပေးပါ။သူ့ထောက်ခံသူတွေဝင်ရောက်စီးနင်းမှုအဆုံးသတ်ခိုင်းမှာသူကြိမ်ထားတဲ့ကျန်းသစ္စာကိုလိုက်နာပါ။ဖွဲ့စည်းပုံကိုကာကွယ်ဆောင်ရှောက်ပါလို့ကျွန်တော်အနေနဲ့ပန်ကြားလိုပါတယ်လို့မစ္စတာဘိုင်ဒန်ကပြောသွားတာပါပြီးခဲ့တဲ့ရွေးကောက်ပွဲမှာမစ္စတာဘိုင်ဒန်အနိုင်ရမှုအပေါ်တရားဝင်အသိအမှတ်ပြုဖို့ကိစ္စတွေဆွေးနွေးနေစဉ်မှာအခုလိုဖြစ်ပွားခဲ့တာပါသမ္မတ Trump ကလည်း Twitter ပေါ်ကနေဗီဒီယိုသတ်တဆင့်ပြောကြားခဲ့ပြီးခင်ဗျားတို့ခံစားနေရတာတွေကိုကျွန်တော်နားလည်ပါတယ်ကျွန်တော်တို့ရွေးကောက်ပွဲမှာအနိုင်မဲတွေခိုးခံရတယ်တကယ်တော့တောင်မြို့ကမ်းမြို့နိုင်တာပါလူတိုင်းသိပါတယ်အထူးသဖြင့်ပြိုင်ဘက်ပါတီကပါဒါပေမဲ့အခုတော့ခင်ဗျားတို့အိမ်ပြန်ကြပါကျွန်တော်တို့တွေတရားဥပဒေကိုလေးစားလိုက်နာဖို့လိုပါတယ်အခုအချိန်ဟာအခက်အခဲရင်ဆိုင်နေရချိန်မှာအခုလိုအဖြစ်မျိုးမကြုံခဲ့ရဘူးပါဘူးလို့မစ္စတာ Trump ကပြောကြားခဲ့ပါတယ်ဒါအပြင်ရွေးကောက်ပွဲနဲ့ပတ်သက်လို့ This was a fraudulent election but we can't play into the hands of these people we have to have peace so go home we love youYou're very special. ပြီးခဲ့တဲ့ရွေးကောက်ပွဲဟာမဲမတမာမှုရှိတဲ့ရွေးကောက်ပွဲပါ။ဒါပေမဲ့ပြိုင်ဘက်တွေရဲ့လက်ထဲကျွန်တော်တို့ကြောက်ရွံ့သွားလို့မဖြစ်ပါဘူး။ကျွန်တော်တို့ငြိမ်းချမ်းဖို့လိုပါတယ်။အိမ်ပြန်ကြပါ။ကျွန်တော်ခင်ဗျားတို့ကိုချစ်ပါတယ်။ခင်ဗျားတို့ဟာကျွန်တော်အတွက်အရေးပါလှပါတယ်လို့သမ္မတ Trump ကပြောသွားတာပါ။အခုလိုလုံခြုံရေးစီကြိုးပေါက်ပြီးဆန္ဒပြသမားတွေကွန်ဂရက်အဆောက်အုံကိုဝင်ရောက်စီးနင်းမှုဖြစ်တာဒါဟာအမေရိကန်သမိုင်းမှာပထမဆုံးဖြစ်ရပဲလို့သတင်းတောက်တွေကပြောပါတယ်။မြန်မာနိုင်ငံမှာတော့ပြီးခဲ့တဲ့နိုဝင်ဘာ10ရက်ရွေးကောက်ပွဲတုန်းကတက်မတော်သားတွေမဲဆန္ဒပေးခဲ့တဲ့မြို့နယ်တွေကမဲစင်းတွေကိုတက်မတော်ကသူတို့ဖသာစီစစ်ပြီးတွေ့ရှိချက်တွေကို10ချိန်မြောက်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီအထဲမှာမဲမတမာမှုပြုနိုင်တဲ့ထက်နေတဲ့မဲစင်းတွေနဲ့အသက်18နှစ်မပြည့်သူတွေနိုင်ငံသားကမရှိဘဲမဲစင်းမှာပါဝင်နေသူတွေဆိုပြီးနောက်ထပ်မြို့နယ်23မြို့နယ်စင်းကိုထုတ်ပြန်လာပါတယ်။ရွေးကောက်ပွဲလုပ်ငန်းစဉ်ပြပြအောင်မလုပ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောကြားထားပြီးမြဲတက်မတော်ဘက်ကတော့သူတို့ရဲ့စီစစ်တွေ့ရှိချက်ဆိုပြီးဆက်လက်ထုတ်ပြန်နေတာဖြစ်ပါတယ်။ရွေးကောက်ပွဲကော်မရှင်ကတော့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကထုတ်ပြန်နေတဲ့မဲစင်းတွေဟာနိုဝင်ဘာ10ရက်နေ့မှာမဲပေးခဲ့တဲ့နောက်ဆုံးမဲစင်းမဟုတ်ဘူးလို့တုံ့ပြန်ထားပါတယ်။အခုလိုတက်မတော်ကရွေးကောက်ပွဲလုပ်ငန်းစဉ်နဲ့နိုင်ငံရေးမှာဝင်ရောက်ပါဝင်နေတာကဘလို့သဘောဆောင်ပါသလဲအရက်ဖက်စစ်ဖက်ဆက်ဆံရေးနဲ့နိုင်ငံရေးဖြစ်စဉ်တွေကိုလေ့လာတဲ့တကောင်းနိုင်ငံရေးလေ့လာမှုအဖွဲ့ကအမှုဆောင်ဒါရိုက်တာကိုရဲမျိုးဟင်းကအခုလိုသူ့အမြင်ကိုပြောကြားခဲ့ပါတယ်ကျွန်တော်တို့တက်မတော်အခြေခံဥပဒေကဒီအခြေခံဥပဒေကိုထိန်းသိမ်းဆောက်ရှောက်ဖို့ဆိုပြီးတော့သူ့ကိုတာဝန်ပေးထားတယ်အဲသူကတော့ကျွန်တော်တို့မြင်တာတော့ဒီရွေးကောက်ပွဲကဟိုမျှတဲ့ရွေးကောက်ပွဲဖြစ်ဖို့ထိုင်မာတဲ့ရွေးကောက်ပွဲဖြစ်ဖို့အဲ့ဒါမှသာလေသူတို့အမြင်ပေါ့လေဒီဒီမိုကရေစီကိုပိုသွားနိုင်မယ်လို့သူတို့အဲ့လိုမြင်ပုံရတယ်မြင်ပုံရတဲ့အခါကျတော့ဒီလိုမျိုးရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လေးလာတာတွေစီစစ်တာတွေထုတ်ပြန်တာတွေကျွန်တော်တို့လုပ်တယ်ပေါ့အဲ့တော့ဒီဟာကတော့ပြောမယ်ဆိုရင်တော့ဒါတက်မတော်နိုင်ငံရေးပါတီတရားမဟုတ်တဲ့အခါကျတော့ဒီလိုမျိုးကိစ္စမျိုးတွေကဟိုတက်မတော်နဲ့တိတ်ပြီးတော့မသက်ဆိုင်ဘူးဆိုပြီးတော့စဉ်းစားရရှိတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့အခြေအနေကျတော့တက်မတော်ကနိုင်ငံရေးပါတီတရားမဟုတ်ပေမဲ့လည်းနိုင်ငံရေးမှာဝင်ပါနေတဲ့အခြေအနေမျိုးဖြစ်တယ်ဒီအသွင်ကူးပြောင်းမှုကိုသူက
caretaking လုပ်ပြီးတော့ဒါအိမ်ဆောင်ပုံစံမျိုးလုပ်ပြီးတော့ဒီအတွင်းငွေပြောင်းမှုကိုသူကချက်မှတ်နေတယ်ဆိုတော့ပုံစံမျိုးသူ့ကိုယ်သူလည်းခံယူထားတဲ့သဘောမျိုးကျွန်တော်တို့တွေ့ရတဲ့အခါကျတော့သူကအဲ့အခန်းကဏ္ဍဝင်ပြီးတော့လုပ်တဲ့အနေအထားမျိုးဖြစ်နေတယ်လို့ကျွန်တော်တို့မြင်တယ်တခါကိုရိုနာဗိုင်းရပ်စ်သတင်းကိုဆက်ရရင်မနေ့ကစမ်းသပ်နမူနာ 18,000 ကျော်မှပိုးတွေ့သူ600နီးပါးရှိပြီးပိုးတွေ့နှုန်းက 3.5 ခန့်နှုန်းဖြစ်ခါသေဆုံးသူ19ယောက်ရှိခဲ့ပါတယ်မြန်မာနိုင်ငံမှာအခုလအတွင်းပိုးတွေ့နှုန်း300ခန့်နှုန်းဝန်းကျင်ရှိတာမနေ့က5ရက်မြောက်နေ့ဖြစ်ပါတယ်တမျိုးလုံးလော့ခ်ဒေါင်းချထားပြီးတအိမ်နဲ့ဆင်းလိုက်လံစစ်ဆေးပေးနေတဲ့ဝါကိုပိုင်းအုပ်ချုပ်ခွင့်ရဒေသမှာတော့မနေ့ကပိုးတွေ့သူတယောက်မှမရှိတော့ဘူးလို့ UWSA လာရှိုးယုံတာဝန်ခံဦးညီရန်ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းဝါအထူးအုပ်ချုပ်ခွင့်ရဒေသမှာပိုးတွေ့သူတွေတိုးလာလို့မနေ့ညကစပြီးပန်ခမ်းမြို့မှာလော့ခ်ဒေါင်းချစစ်ဆေးပေးနေတာဖြစ်ပါတယ်လက်ရှိပိုးတွေ့သူပေါင်း153ယောက်ရှိတဲ့ဝါဒေသမှာမိုင်းပေါက်မြို့နယ်ကပိုးတွေ့အများဆုံးဖြစ်ပြီး103ယောက်ရှိကပန်ခမ်းမြို့က35ယောက်နဲ့အဲ့ဒီအထက်က14ယောက်ကတော့ဒုတိယကြိမ်စစ်ရာမှာပိုးမတွေ့အဖြစ်ထွက်ရှိခဲ့တယ်လို့ဆိုပါတယ်တခါ COVID-19 ကူးစက်မှုတွေတပြီလုံးကျဆင်းလာတာနဲ့အတူပကံဖျားတွေပြန်ဖွင့်မှုခီးထွက်ဖို့လူအများဆိုင်ပြင်းနေချိန်မှာကိုဗစ်ကော်မတီရဲ့ဆုံးဖြတ်ချက်နဲ့ကျမယူဝန်ကြီးဌာနရဲ့လက်ညွန်ချက်တွေကိုစောင့်နေရတယ်လို့ညောင်ဦးခရိုင်သာသနာရေးမှူးဦးနေမင်းသိန်းကပြောပါရယ်လက်ရှိမှာတော့ပုဂံဖျားတွေကိုကျမယူလက်ညွန်ချက်နဲ့အညီပြန်ဖွင့်နိုင်အောင်ပြင်ဆင်မှုတွေလုပ်ဆောင်နေကြပါပြီပုဂံဖျားတွေမဖွင့်ရလို့ဖျားကိုအမိပြုတ်နေတဲ့ဈေးတွေတွေမကတခြားလုပ်ငန်းတွေပါထိခိုက်နေရတယ်လို့ဆိုပါရယ်အပြည့်အစုံကိုတော့ BBC သတင်းတောင်မတ်ညူလက်ရီကညောင်ဦးခရိုင်သာသနာရေးမှူးဦးနေမင်းသိန်းကိုဆက်သွယ်မေးမြန်းထားပါဗျာ။ဆရာတွေကို COVID-19 ရောဂါပြင်းစတဲ့အခါမှာပြန်လည်ဖွင့်ခွင့်ရတဲ့အခါမှာပေါ့နော်။ဆရာပူလာတဲ့ဆရာမှုပြည်တွေကိုအစီအစဉ်ဖြစ်ဖို့ကကျွန်တော်တို့ဘက်ကလည်းယောဂါဆက်ရမှုဆက်မှုမဖြစ်အောင်ပေါ့နော်။ဆရာမရေးတဲ့အညီတို့နောက်ကျွန်တော်တို့ဆေးပေးစင်းတို့အခုချိန်တိုင်းကြိယာတို့ဒီဆရာပူတဲ့အခါမှာဆရာပူလာတဲ့လူတွေဆိုကြပြဆန်းနေတဲ့အညီဖြစ်အောင်ရောက်ပြီးရှားပါတော့နေရာထိုင်နေလေးဒီအဲ့လိုကြီးကတော့ကျွန်တော်တို့ကြိုပြီးပြင်ထားတယ်ဆရာတွေဖွင့်မှုကြတော့ဘလို့မှဘယ်ချိန်လောက်မှဖွင့်မှာလဲရှင်အဲ့တော့ကျွန်တော်လည်းမပြောတတ်ဘူးခင်ဗျဒီကော်မတီကနေပြီးခွင့်မှုရရမှာပဲဖွင့်မယ်နေဒီပါလေဆရာတို့အနေနဲ့လက်ရှိမှာတော့ဒီဖရားတွေဖွင့်မှုနဲ့ပတ်သက်ပြီးတော့တစုံတရာဘာမှညွှန်ကြားချက်လည်းမရှိဘူးပေါ့ညွှန်ကြားချက်တော့မရှိသေးပါဘူးခင်ဗျဆရာလက်ရှိမှာပေါ့နော်ဒီပကံမှာရှိတဲ့ဒီဖရားကိုအမိပြုနေတဲ့ဈေးတယ်တွေဘာတွေပေါ့နော်ဆရာအဲ့ဒီသူတို့တွေအတွက်ကြတော့ဘလို့မျိုးတွေစဉ်းစားချက်တွေရှိလဲအဲ့ဒီတည်းစဉ်းစားရတာပေါ့နော်ဒီလေကမဟုတ်ဘူးကျွန်တော်တို့ပုဂံမှာနေတဲ့အကုန်လုံးကဒီကိရိတော့ကျွန်တော်တို့မျိုးကစီးပွားရေးအထူးကအဲ့တော့ဒီကိရိကလည်းဈေးတွေမကောင်းဘူးကျွန်တော်တို့ကဒီကိရိတော့နဲ့ပတ်သက်တဲ့ဟိုတယ်တွေကလည်းကားသမားတွေရှိမယ်၊ခိုင်ကြီးရှိမယ်၊တခြားဝင်ဆောင်တွေလည်းအများကြီးရှိတယ်။ဒါတွေကတော့စဉ်းစားရမှာပေါ့။အဲ့ဒီပိုင်းကတော့သက်ဆိုင်ရာဌာနတွေအကုန်လုံးကလည်းသူကလည်းစဉ်းစားပြီးဆောင်ရွက်နေပါလေ။နိုင်ငံတကာသတင်းတစ်ပုဒ်ကိုဆက်ရရင်နှစ်သစ်ကူနောက်ပိုင်းပြီးခဲ့တဲ့တနင်္လာနေ့ကလော့ခ်ဒေါင်းချခံခဲ့ရတဲ့ဗြိတိန်မှာမနေ့ကကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ1042ယောက်ရှိခဲ့ပြီးဒါဟာပထမလှိုင်းဒဏ်ဆူဆူရွရွခံခဲ့ရတဲ့ဧပြီနောက်ပိုင်းပထမဆုံးသေဆုံးသူ1000ကျော်ရှိတဲ့နေ့တနေ့ဖြစ်ပါတယ်။အခုဆိုရင်ဗြိတိန်မှာ COVID-19 ကြောင့်သေဆုံးသူ9346ယောက်ရှိလာပြီးဥရောပနိုင်ငံတွေထဲသေဆုံးမှုအများဆုံးတိုင်းပြည်ဖြစ်ပါတယ်။ပြင်သစ်မှာတော့ COVID-19 ကြောင့်သေဆုံးသူပေါင်း 68,000 နီးပါးရှိကအီတလီကလည်း 9,600 ကျော်နဲ့ဗြိတိန်နီးပါးဖြစ်ပါတယ်။အခုလိုဥရောပမှာကူးစက်မှုပြင်းထန်နေချိန်ဘူလ်ဂေးရီးယားမှာတော့ဇန်နဝါရီလ6ရက်နေ့တိုင်းကျင်းပလေးရှိတဲ့ခရစ်ယာန်ဘာသာရေးဆိုင်ရာပွဲတော်တစ်ရက်ကိုအမျိုးသားတရားလောက်က COVID-19 တားမြစ်မှုတွေကြားကအေးမြတဲ့ဆောင်းရာသီကိုအန်တုကျင်းပခဲ့ပါတယ်။ဘူဂေးရီးယားအလဲပိုင်းမြစ်ဘေးကခလိုဖာမြို့မှာကျင်းပတဲ့အဲ့ဒီပွဲတော်ကိုအခုနှစ်မှာမြို့တော်ဝန်ကိုယ်တိုင်မတက်ရောက်နိုင်မိမဲ့လူမစုရတားမြစ်ချက်တွေကြားကကားမောင်းရောက်လာသူတွေကိုသူကမတားမြစ်ပဲအခုလိုပြောပါတယ်ဒီလိုအထိမ်းအမှတ်ပွဲတော်ကိုဘယ်သူမှတားလို့မရပါဘူးပြီးခဲ့တဲ့နှစ်ပိုင်းတွေမှာလည်းဒီပွဲမျိုးကိုအာဏာပိုင်တွေကနီးမျိုးမျိုးနဲ့တားမြစ်ဖို့ပြောင်းလဲဖို့ကြိုးစားခဲ့ပေမဲ့ဘယ်သူမှမအောင်မြင်ပါဘူးခလိုဖာဒေတာကန်တွေရဲ့ဒလေးစရိုက်ကိုဂုဏ်ယူမိပါတယ်လို့မြို့တော်ဝင်ရူမန်စတိုယန်နော့ဖ်ကပြောသွားတာပါဘူလ်ဂေးရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရသူ2,000ကျော်ရှိပြီးသေဆုံးသူ8,000နီးပါးရှိပါတယ်မြောက်ကိုရီးယားနိုင်ငံမှာစီးပွားရေးဆိုင်ရာကဏ္ဍအားလုံးနှီးပါးမှာရည်မှန်းချက်မအောင်မြင်ခဲ့ဘူးဆိုတာကိုခေါင်းဆောင်ကင်ဂျွန်အွန်ကဝန်ခံပြောကြားလိုက်ပါတယ်မနေ့ကကုံဆုံးခဲ့တဲ့အမျိုးသားစီးပွားရေးတိုးတက်မှုဆိုင်ရာ၅နှစ်ဗျူဟာကိုအကောင့်ထည့်ဖော်ခဲ့ကြပေမဲ့ချမှတ်ထားတဲ့ရည်မှန်းချက်တွေကဏ္ဍအားလုံးမှာပြည့်ဖို့အတော်လှမ်းဝေးခဲ့ပါတယ်လို့ကင်ဂျွန်အွန်ကပြောသွားတာပါ
ဆိုပါညီလာခံကို9နှစ်အတွင်းပထမဆုံးအကြိမ်ကျင်းပတာဖြစ်ပြီးမြောက်ကိုရီးယားသမိုင်းမှာ10ကြိမ်မြောက်ကျင်းပတဲ့ညီလာခံဖြစ်တယ်လို့အမေရိကန်ပြည်ထောင်စုမှာဂျိုးဘိုင်ဒန်သမ္မတရာထူးမယူခင်သတင်းပတ်တွေအတွင်းအခုလိုထွက်ပေါ်လာတာလည်းဖြစ်ပါတယ်။လက်ရှိမြောက်ကိုရီးယားနဲ့အမေရိကန်ဆက်ဆံရေးဟာရှေ့မတိုးနောက်မဆုတ်အခြေအနေဖြစ်နေပြီးမြောက်ကိုရီးယားပေါ်စီးပွားရေးပိတ်ဆို့မှုဖယ်ရှားပေးရေးနဲ့ပတ်သက်လို့ကင်ဂျွန်အွန်းနဲ့သမ္မတထရမ့်တို့ရဲ့ဆွေးနွေးပွဲတွေလည်းတက်နေကြတာဖြစ်ပါတယ်။မနေ့ကကစားခဲ့တဲ့ EFL League ဖလားအချိုဘိုလူပွဲမှာ Man City နဲ့ Manchester United တို့ Man U အိမ်ကွင်းမှာကစားကြရမှာ Man City က2ဂိုးကိုမရှိနဲ့နိုင်ပြီးဘိုလူပွဲတက်ရောက်သွားပြီဖြစ်ခါ Spurs အသင်းနဲ့တွေ့ဖို့ရှိပါတယ်ရှင် BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေ download လုပ်ပြီးနားဆင်နိုင်ပါတယ်ရှင်